စားနေရလဲ စီမင်းစားနေတာ အမေထိုးပါလား မေထိုးတာပါ ကောင်းလား အားနေမေကောင်း ဟောကြိုက်လား အရင်ကြောက်ဖုံးနဲ့ ရမ်းကြောက် အရင်ကြောက်ဖုံးနဲ့ပဲပြုံးနဲ့စီကျက်နဲ့စားလို့ပြန်ကောင်း ဟုတ်လားလက်ဖေးတောက်တာလား အဖေတောက်တာ ဟော အပီလက်ဖေအိုင်ပီလက်ဖေတောက်တာသူတို့ပကံထည့်ပေးရအောင်မမလိုကစလိုက်တောင်းနေ ဟာအဖေကအရင်အများကြီးစားလို့မရဘူးလေ အရင်ကြောက်ဖုံးနဲ့အမ ဘာတွေစားနေရလဲ စီမင်းစားနေရပါ ဟုတ်လားဟောကောင်းလား ရန်ကောင်း ဟောစီတမင်းစားမှာဖြစ်ပါတယ် လူပြင်းနေဒီကနေ့ မေ့လိုက်ရပါဒါလက်ဖေးပါဟာစီတမင်းပါ ဟက်ပီလက်ဖေကရန်ကောင်းတာမရောငါတို့ခိုင်း အဲ့ဆိုရင်စားလိုက်ပါဦးမယ်